okay mama no ayung di ma tat la chein ma ni ma khaw win inchi jo inchi ba le asa lam di asa ne tu ye ho jo gali ne chein mi twa ba no a ya le ya lo amat dia phit ba de ha ho dong ga yin khaw jin nui ko bo shi di la de phi phi ne ain pyan lam bo ko na long da ma ကလေးတို့ဒါဒီလိုတော့မလုပ်နဲ့ဟုတ်ကဲ့မင်္ဂလာပါခင်ဗျာမင်္ဂလာပါအဲ့တမီးတမီးလေးနာမည်ကိုမိတ်ဆက်ပေးပါဦးတမီးနာမည်အနီရှိုင်းပါ What's your name? ကလေးမှာဘဝဆိုတာတောင်းဝင်တစ်ခုပဲဆောင်းရဟုတ်ကဲ့ညီမကြီးရတကလေးဖွင့်ပါအောင်မှာစပြီးတော့ပြန်ခဲ့ပေါ့နော်အေးပြန်ခဲ့ပြီးရဲ့နောက်မှာဒီဒီထဲမှာပါလာပြီးတော့ညီမကိုပရိသတ်တရားတိလာတယ်တိလာပြီးရဲ့နောက်မှာညီမနမိတ်လေးပေါ့နော်တစ်ခုရလာခဲ့တယ်ပြောပြောရမလဲအဲ့တော့ပျော်တာပေါ့နော်ပြီးတော့ညီမတောက်လျှောက်ပဲစီကိန်းပြီးပေါ့နော်စီကိန်းအပြီးမှာညီမ ပညာရေးဘက်ကိုလဲလိုက်တော့အနုပညာမလုံနိုင်တော့အနုပညာဘက်ကိုသိမ့်မလဲရလဲပါတယ်ပြီးတော့အမီဒီယာလဲသိမ့်မတုံးတော့လဲဒီဆိုရှယ်မီဒီယာလဲသိမ့်မတုံးဖြစ်တော့ခီပင်တက်ရှ်မဖြစ်တော့ဘောနော်ပရိသတ်တွေနဲ့အဲ့ဒါကြောင့်ညီမနည်းနည်းလေးပေါ့နော်ပရိသတ်တွေမတိတော့ဘောနော်နောက်ပိုင်းကျတော့ဒါမဲ့အခုနောက်ပိုင်းမှာပြန်ပြီးတော့ညီမကိုငငယ်ကသွားကြွကြွကလေးနဲ့ဝတ်တုတ်ကလေးနဲ့ကောင်းမလေးဟ
ကအမတ်တရားကတော့အဲ့ဗီဒီယိုပေါ့နော်ပြန်မကြည့်မရတော့ကြိုက်ဒါပေမဲ့တင် page မှာညီမ page နဲ့ဒီ YouTube channel မှာတင်ပြနေပါညီမပြန်ကြည့်ပြတော့ငယ်ကစကားပြောအဲ့ဗီဒီယိုကနေရီရရောနော်ကိုကိုပြန်ကြည့်ရကိုကဘာရေတော့မဟုတ်ဘူးနော်ဒီတိုင်းပဲပြောလိုက်တာဒါပေမဲ့ပြောလိုက်တဲ့ပုံစံကဘီနာပေါ့နော်အအူရိုင်းတို့နဲ့ကလည်းဥစား connected ဖြစ်နေတော့အဲ့ဗီဒီယိုလေးကတော့နည်းနည်းလေးပေါ့နော်for fan မောင်နာကြည့်လိုက်တဲ့အခါမှာအရင်ပျော်ရပါတယ်ရည်လေးရည်ရရပေါ့နော်ဗီဒီယိုလေးကအမတ်တရားကတော့အဲ့တော့တချင်းမဆိုခင်မှာပေါ့နော်အရင်ဆုံးဒီမှာတက်လာတဲ့အချိန်မှာညီမခေါင်ဝင်အင်ဂျီဂျိုးအင်ဂျီပါလေအစလမ်းဒီအစနဲ့သူ့ရဲ့ဟိုဂျိုးကလေးနဲ့ချိတ်မိသွားပေါ့နော်အဲအဲ့ဒါလေးကတော့အမတ်တရားဖြစ်ပါတယ်ဟုတ်ငယ်ကဟုတ် favorite music ချင်ညီမတော့အကုန်လုံးတော့စုံနိုင်ကြိုးစားရယ်ပေါ့နော်အကုန်လုံးကိုပန်ပန်နိုင်နေပေါ့နော်စုံနိုင်အောင်တော့ညီမကြိုးစားရယ်ညီမ favorite ချင်ကတော့ pop ပေါ့နော် pop music ကိုညီမအားကြိုက်တယ်ဒါပေမဲ့ညီမရဲ့အတန်ကပေါ့နော်လူတော်တော်များလည်းပြောရင်ညီမကိုညီမလည်းတည်ရယ်ပေါ့နော်ညီမအတန်ကဒီ rock to reggae တို့ R&B တို့ blue တို့နဲ့လိုက်တယ်ပေါ့နော်ဆိုတော့အချမ်းဘက်ပေါ့နော်အချမ်းဘက်နဲ့လိုက်တယ်ဒါပေမဲ့ညီမရဲ့ favorite ချင်ကတော့ pop music ဖြစ်တယ်အခုလည်းပေါ့နော်တချင်းပေါ့နော်တချင်းအခွေ series left song ပေါ့နော်ထုတ်ပို့လဲလှုပ်ထားတယ်လှုပ်ထားတာကဟိုးCovid မလာခင်ကတည်းကညီမလှုပ်ထားတာပေါ့နော်အဲ့ဒီဟာကအချင်းနေမပေးတော့အချင်းနေမပြောညီမမထုတ်ဖြစ်ဘူးတချင်းအဲ့ညီမ series ထဲမှာဆိုလို့ရှိရင် music ချင်းအစုံပါတယ်ပေါ့နော် music ချင်း pop ပါတယ် rock ပါတယ် reggae ပါတယ်ပြီးတော့ R&B လည်းပါတယ်ပေါ့နော် blue rock တွေလည်းပါပါတယ်ဟုတ်ကဲ့ been it just got late no say ni me a twin it miss got late no pain ni me a few y'all so what the cool ma ain't put target on
အချိန်ကြီးအကုန်လုံးကဟိုတဖြည်းဖြည်းနဲ့ပေါ့နော်အဲကဘာကြီးကလည်းတိုးတက်ပြောင်းလဲနေရေဆိုတော့အခုကတော့အခွေခက်ကတော့မရှိတော့ဘူးပေါ့နော်ဒီ series ထုတ်တဲ့ခက်ကတော့မရှိတော့ပါမယ်ဒါကတော့ကိုကကိုရဲ့ဘဝမှာပေါ့နော် series တစ်ခွေထုတ်ခဲ့တယ်ဆိုတော့အမတ်တရပေါ့နော်မတ်တိုင်တစ်ခုနည်းညီမတော့ထုတ်တာဖြစ်ပါတယ်ပေါ့နော်အခုကတော့ social media ပေါ်မှာပဲအဲလူတွေကတချင်းနေပါတယ်တင်ကြတာများတယ်လေအဲဆိုတော့အခက်ခဲကတော့ညီမအတန်သွင်းနေရဲ့အချိန်ပဲဖြစ်ပါလိမ့်မယ်အတန်သွင်းနေရဲ့အချိန်မှာတချို့တစ်ခါတချို့တချို့ပုတ်တယ်ဆိုလို့ရှိရင်မကြိုက်လို့ပေါ့နော်ညီမတစ်ခေါက်သွင်းတယ်မကြိုက်လို့ဆိုပြီးအဲ့လိုမျိုးပြန်ပြန်သွင်းရတဲ့အရာတွေလည်းရှိရဲဟိုညီမစိတ်တိုင်းမကြမချင်းပေါ့နော်ဘီနာနေလေညီမရဲ့အပားက train ပေးရဆိုတော့လေသူစိတ်တိုင်းကြဖို့လို့ပေါ့နော်သူစိတ်တိုင်းကြမှာညီမတချင်းတစ်ပုတ်ကိုလွတ်ပေးရပေါ့နော်ဆိုတော့အခက်ခဲကတော့ဒီတချင်းပြန်သွင်းရတာရှိမယ်ပြီးတော့နောက်တစ်ခုကတော့music ပေါ့နော် music ဒီတချင်းတပုတ်ကိုဖန်တီးရရွှာလဲဟိုဟာဖြစ်တယ်လေအရန်ခက်ခဲတဲ့အရာလေးလွယ်ကူတဲ့အရာတစ်ခုမဟုတ်တော့တချင်းတွေကိုလဲပေါ့နော်ဒီတေးရေးဆရာတွေလဲကျေးဇူးတင်တယ်တချင်းတွေလဲညီမရှားတယ်ပေါ့နော်တချင်းတွေကတော့အများကြီးဒါပေမဲ့ကိုကတော့ကိုနဲ့လိုက်မဲ့ဟာပြီးတော့ဒီဘယ်လိုပြောရမလဲပရိသတ်အကြိုက်တွေ့မဲ့ဟာကိုလဲရွေးရတယ်ပေါ့နော်ဒါတွေလေးရတော့အခက်ခဲရှိပဲကျန်တဲ့အရာကတော့ဒါတော့ပုံမှန်ပါပဲဟိုအခက်ခဲကတော့သူလိုကိုလိုတော့အမှုပညာသမားချင်းချင်းကတော့ဒီပုံမှန်ရှိနေကြအခက်ခဲမျိုးပဲရှိရပါဟာအများဆိုင်မရှိပါဘူးWe mian lai ba, kui yi de ku bei. You mian lai ba, ti sa la me. Kan za lai ba, chin de bu du bei. Ti su lai ba, ma ma su di ma.feedback ကတော့အများဆုံးအဖြစ်ကတော့ညီမတို့ positive comment တွေပေါ့နော် positive feedback တွေတော့ရပါတယ်အဲဒါပေမဲ့negative feedback လည်းရရဲဒါပေမဲ့လည်းညီမက negative feedback တွေဆိုလို့ရှိရင်သိပ်ပြီးတော့ကယူမဆိုင်ဘူးပေါ့နော်ဒီအိမ်မဲ့ ignore လုပ်ထားလိုက်တယ် positive feedback တွေရတော့ညီမအားတက်တယ်ပေါ့နော်ညီမကြိုးစားရကြိုးနဲ့တယ်ဆိုတော့ခံစားချက်မျိုးရပါတယ်ဟုတ် positive feedback ရတာတော့ပိုကောင်းတော့ပေါ့နော် negative feedback ရတဲ့ဆိုင်တော့ညီမတော့ negative feedback ကိုတော့negative feedback ပုံမှာအခြေခံပြီးတော့အောင်မြင်သွားတာအဲ့လိုမျိုးလည်းမဖြစ်ချင်ဘူးပေါ့နော်ဆိုတော့ကိုကအရေးချင်းနေပဲကိုကတက်တည်ပြချင်းနေကိုကြီးချင်းနေပဲကိုကအောင်မြင်အောင်လုပ်ချင်းနေပေါ့နော်အဲ့လိုပဲရှိပါတယ်ဟုတ်အငယ်တော့ကလေးဆိုတော့လေပေါ့နော်ကလေးဆိုတော့လူတိုင်းချစ်ကြတယ်လေအဲ့ဒါကြောင့်လည်းပါမှာပါဟုတ်ပရိသတ်တွေတောင်းဆိုနေရတာခုနောက်ပိုင်းအဲ့လိုမျိုးအရင်ကပြိုင်ပွဲတချင်းလေးပေါ့နော်တချင်းဟောင်းလေးပြင်တင်ပြီးတော့သူကအဲ့ပြိုင်ပွဲတချင်းနေတင်ဖို့တောင်းဆိုရပေါ့နော်အဲ့တချင်းလေးပြန်ပြီးကြည့်ချင်းနေပါအဲ့လိုမျိုးတော့ပြောကြတယ်တချို့ကြောင့်လည်းညီမကိုဟိုးငယ်လေးကတည်းကနေပေါ့နော်အခုချိန်ကြီးအားပေးလာခဲ့တဲ့ပရိသတ်ကြောင့်လည်းဒီအနုပညာအသစ်ကလေးပေါ့နော်တချင်းတစ်ကလေးတွေကိုတခါကြိုက်ရလားမေးရတော့ပါတော့ရှိရပေါ့နော်ဒါပေမဲ့ညီမကလည်းအချိန်နေမပေးသေးလို့ပါဆိုပြီးတော့မထုတ်ဖြစ်သေးတာပါဟုတ်အချိန်နေပေးလိုက်ရင်တော့ညီမထုတ်ဖြစ်မှာပါဟုတ်ဆိုရင်16ကြော်ပေါ့နော်20ပြည့်အောင်ဆိုတော့အများကြီးတော့ညီမစူးစမ်းအောင်မယ်ညီမရဲ့ဒီပြဝန်းစာတော့မပြည့်သေးဘူးပေါ့နော်စူးစမ်းရမယ့်အရာတွေအများကြီးရှိသေးတယ်ဆိုတော့ညီမတို့အခုချိန်မှာလည်းအဆိုတော်တွေကလည်းအများကြီးပေါ်လာတယ်ပေါ့နော်ညီမတို့လို teenage အဆိုတော်တွေလည်းပေါ်ရွယ်တူလည်းရှိတယ်တချို့ပေါ့နော်ပြိုင်ပွဲတွေကလည်းအခုကခက်ကလည်းတိုးတက်နေရောအဆိုတော်တွေပို့ပြီးပေါ်လာတယ်ပေါ့နော်ဆိုတော့အဲ့ဒီကြားထဲမှာကိုကနမည်တစ်ခုရဖို့ထိုးဖောက်ဖို့ဆိုတော့အများကြီးရောစူးစမ်းမယ်ပေါ့နော်ဒီအရေးချင်းပိုင်းဆိုင်ရာကိုတခြားများအချို့သောအရာတွေလည်းရှိရပေါ့နော်ဆိုတော့ကြိုးရစူးစမ်းအောင်မယ်ပေါ့ဟုတ်ကဲ့ဒီဆိုပိုင်းတော့မှာဘာလဲအနုပညာမျိုးရောရှိတယ်အနုပညာမျိုးရိုးကတော့ဘာပြောညီမအပါကတချင်းဆိုရတဲ့ချင်းအတန်လဲကောင်းတယ်ညီမထင်တော့ညီမထင်တော့အတန်ကောင်းတယ်လို့ထင်တယ်ပေါ့နော်အညီမအပါတချင်းလဲဆိုရတဲ့ကီတာလေးတီးရေဟုတ်မျိုးရိုးဆိုရင်တော့အပါလို့ပဲပြောချင်တယ်ပေါ့နော်ဟုတ်ဒါပေမဲ့ तू ကအပါကကြတော့ဒီအအပျော်ဆိုတာပေါ့ဟုတ်တချင်းလဲ Jordan ပြရတော့ဟိုငယ်လေးတဲ့နေခုချိန်ထိပဲညီမငငယ်တော့ငါဆိုလို့ရှိဒီပြိုင်ပွဲတွေပါပြိုင်နေဆိုတာကိုကဟိုသွားပြီးဝင်ပြိုင်တာမျိုးမဟုတ်လေမိဘကအကူညီပေးလို့ sport လုပ်ပေးလို့ညီမကဒီပြိုင်ပွဲရောက်ရှိလာဆိုတော့ဒါကတော့ပြောမယ်ဆိုပြင်ကြည့်လိုက်လို့ရှိငယ်လေးကတည်းကနေ sport လုပ်လာပေါ့နော်အခုချိန်ထိပါပဲဟုတ်ဆက်စားရဒီပညာကြီးရောအနုပညာဘက်ကအကုန်လုံး sport လုပ်ပေးပါတယ်ဟုတ်ပြန်ရောက်လာပြီဆိုတော့အများကြီးမပြောချင်ဘူးเนาะညီမကို
မသိသေးပြိတ္တတွေလည်းရှိရယ်ပေါ့เนาะတချို့အခုလူငယ်ဆိုလို့ရှိမသိဘူးเนาะဆိုတော့သူတို့တွေလည်းလက်ခံလာနိုင်တဲ့အဆိုတော့တယောက်ဖြစ်အောင်အနုပညာရှင်တယောက်ဖြစ်အောင်ပြီးတော့ဒီပေါ့เนาะငကိုကတည်းကနေပြီးညီမသိတည့်ရပြိသက်တွေကောပြီးတော့ညီမကိုထောက်ရှာအားပေးလာခဲ့တဲ့ပြိသက်တွေကောပေါ့နော်ဒီထက်ပိုပြီးတော့ဘယ်ပြောရမလဲတိုးတက်ပြီးတော့ကိုယ့်ရဲ့အရေးချင်းပေါ့နော်အရေးချင်းကိုထုတ်ပြချင်းနဲ့ကိုလုံးနိုင်တဲ့အရာတွေကိုလည်းချပြချင်းနဲ့ပေါ့နော်ဆိုတော့အဲကြောင့်အားပေးဖို့ပဲအဓိကတော့ပြောချင်ပါတယ်အားပေးဖို့စောင့်ကြည့်ဖို့ပြီးတော့အများကြီးလေးပေါ့နော်စောင့်မျှော်ပေးဖို့အချစ်ပေးဖို့လည်းတောင်းဆိုချင်ပါတယ်ဟုတ်